Hi, Lin Easy Gada ma chozo ba de. Chano channel ga Easy Gada lo so de atain tachin nwe go lwa lwa gu gu tikhat lo ya aw pya da be ma phit ba de. Aku di video ma tutorial lo be ma tachin ga aso ro khin maung du ye shwe man du le phit ba de. Di video ga apain de phit ba de. Apain de ma ga di tachin go blo di ya mle so da go pya pya pi lo. Apain de ma ga di tachin go asa song di pya ma phit ba de. ဒီ တချင်း တွေ ကို အမှန် တကယ် တိကျ ချင် တယ် ဆိုရင် ဒီ ဗီဒီယို ကို အစာ ဆုံး ကြည့် စေ ချင် ပါတယ် အစာ ဆုံး ကြည့် ပြီး သွား လို့ နှစ်သက် တယ် ဆိုရင် like လုပ် ဖို့ ရယ် subscribe လုပ် ဖို့ ရယ် ဘေး က ခေါင်း လောင်း လေး ကို နှိပ် ဖို့ ရယ် ဘော်ဒါ တွေ အတွက် share ပေး ဖို့ မမေ့ ပါ နဲ့ တင်ငန်း စာ လေး မ စာ ခင် အခု ကျွန်တော် တင် ပေး မယ့် တချင်း note ကို မိတ်ဆွေ တို့ ရဲ့ phone ထဲ မှာ save လုပ် ထား စေ ချင် ပါတယ် ကျွန်တော် ရယ် Lin Easy Guitar Facebook page မှာ လည်း တင် ပေး မှာ ဖြစ် ပါတယ် ဖြစ်နိုင်မယ်ဆိုရင် print ထုတ်တာတို့စာပြတစ်ခုခုပေါ်မှာကူးရတာတို့ကိုလုပ်စေချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်သင်ကြားနေချိန်မှာအဲ့ဒီတဲ့ချင်းနှုတ်လေးကိုကြည့်ပြီးတော့ line နားထောင်မယ်ဆိုရင်ပို့ပြီးတော့နားလဲပါလိမ့်မယ်။ကိုကကိုဂီတာလေးချင်းနဲ့အခါမှာလဲအဲ့ဒီတဲ့ချင်းနှုတ်လေးကိုကြည့်ပြီးလေးချင်းနဲ့အခါပို့ပြီးတော့ထိရောက်ပါလိမ့်မယ်။ကိုတိုင်ထိပ်ပြီးတော့စိုးချင်တဲ့သူတွေအတွက်လည်းတဲ့ချင်းစာသားပေါ်မှာဂီတာကော့တင်ထားတဲ့စာရွက်ကိုစီစဉ်ပေးထားပါတယ်။နောက်ဆုံးတတိပေးချင်တာကကိုလေးချင်းမဲ့တဲ့ချင်းကိုမလေးချင်ရင်ကြိုတင်ပြီးတော့နားရေဝအောင် အချိန်မောင်းများစွာနားထောင်ထားဖို့ပဲဖြစ်ပါတယ်။ဒီသချင်းမှာကာဘိုကိုဘယ်လိုအသုံးပြုရမလဲဆိုတာကိုပြောပြပါမယ်။ဒီသချင်းရဲ့ original key က D ပါ။ဒါပေမဲ့ကျွန်တော်တို့ကပို့ပြီးလွယ်ကူသွားအောင် C position ရဲ့ D မှာဖြစ်ပါတယ်။အဲဒါကြောင့်ကာဘိုကို guitar fret ရဲ့ 1 2 နှစ်အကွက်မှာဖြတ်ထားရမှာဖြစ်ပါတယ်။ပြီးရင်ကျွန်တော်တို့က C position ရဲ့ D မှာဖြစ်ပါတယ်။ဒီသချင်းမှာ major chord 6 ခုပါပါတယ်အမှန်တကယ်က 3 ခုပဲသူကကီးကိုရှက်ချိန်လိုက်တဲ့အတွက်เนาะကီးကော 6 ခုဖြစ်သွားတာသူကဘာတွေပါလဲဆိုတော့ C C sharp เนาะပြီးရင် F F sharp G G sharp okay ပြောပြမယ် C C sharp B ကန်တဲ့ပုံစံအတိုင်းပဲเนาะ B ကန်တဲ့ပုံစံအတိုင်းပဲ B ကနေ 1 2 နှစ်ခွက်ရွှေ့လိုက်ရင် C sharp ရတယ်။အဲ့တော့က F အဲ့ပုံစံတန်းကန်ပြီးတော့အဲ့ပုံစံတန်းကန်ပြီးတော့ကွယ်ပဲရွှေ့လိုက်အာ F sharp ရတယ်။နော်ပြီးရင် set ရွှေ့လိုက်ရင် G ရမယ်။အဲ့ G ကိုကွယ်ပဲကတ်ရွှေ့လိုက်ရင် G sharp ရတယ်။ F F sharp G G sharp ဒီလိုကန်လို့လည်းရတယ် G ကဒီလိုကန်လို့လည်းရလား။အဲ့တော့ G ဒီမှာ G sharp F on the 19 နှစ် 3 ခွက်မြောက်ကန်လိုက်ရင် G sharp ရ C C sharp F F sharp G G sharp ဒါပါပဲเนาะဒီသချင်းမှာအသုံးပြုရမယ် rhythm pattern ကိုပြောပြပါမယ်။Hi Lin Easy Guitar မှာကြိုဆိုပါတယ်ဒီ video မှာ Harold Luckett လေးကို tutorial လုပ်ပေးมาဖြစ်ပါတယ် အရင်တုန်းက ဒီ Harold Luckett လေးကို အသုံးများသောအခြေခံ rhythm လက်ခတ်ပုံစံ 6 ဆိုပြီးတော့တင်ပေးပူပါတယ် အခုဒီ video မှာ လေ့လာသူတွေ ပို့ပြီးတော့ထိရောက်လွယ်ကူအောင်ဖြည့်ဆွတ်ပြသပေးထားပါတယ် အခုမှစပြီးတော့လေ့လာနေသူတွေအတွက်ကတော့ ဒီ rhythm pattern တွေကို လေ့ကျင့်မယ်ဆိုရင် အခြေခံ guitar chord လေးတွေ လေ့ကျင့်ထားပြီးသားဖြစ်ဖို့လိုအပ်ပါတယ် guitar chord တွေကိုင်တဲ့အခါမှာ ချောချိုပိုင်ပိုင်နန်းနန်းကန်ထိုင်တဲ့အပြင် chord တစ်ခုနဲ့တစ်ခုပြောင်းတဲ့အခါမှာလည်း ချောချောမွေ့မွေ့ဖြစ်ဖို့လိုအပ်ပါတယ် အဲ့လိုအနေထားဖြစ်မှသာလျှင် ဒီ rhythm pattern တွေကိုလေ့ကျင့်သင့်ပါတယ် အခုဒီ tutorial ကိုတဆင်ချင်းပြသွားပါမယ် မိတ်ဆွေတို့လွယ်လွယ်ကူကူတက်မြောက်ခြင်းနဲ့ဆိုရင် လုံးဝအဆင်မကျော်ပါနဲ့ အရင်ဆုံး Harold Luckett ကိုအသေးစိတ်ရှင်းပြခြင်း လေးလာသူတွေနားရေဝအောင်နားထောင်ဖို့အရင်ဆုံးတိပြပေးမှဖြစ်ပါတယ်မျက်လုံးနဲ့မကြည့်ပါနဲ့နားနဲ့ပဲတေချာနားထောင်ပါနားရေဝပြီးမှလေ့ကျင့်တဲ့အခါပို့ပြီးထိရောက်တာကိုမြင်တွေ့ရပါလိမ့်မယ်တချို့တွေခက်ခဲနေတယ်ဆိုတာကလေ့ကျင့်ဖို့ပဲအားသင့်ပြီးတော့နားထောင်ဖို့အားနည်းနေလို့ပဲဖြစ်ပါတယ်ဒီတဲ့ချင်းလေးကို sorry ဒီ lesson လေးကိုတေချာနားလဲဆွဲအောင်ဘလို့နားထောင်ရမလဲဆိုပြောပြမယ် ဥပမာအရှိကကျွန်တော်တို့တီးပြသွားတဲ့ဟာကိုနားထောင်နေဆိုပါစို့ 1 2 3 4 ပြီးလဲပြီးတော့ကိုက 3 4 ရက်လောက်သာနားထောင်ပြီးရင်
ီးသွားပြီဆိုနားထဲမှာဆွဲသွားတယ်ဒီလက်ခတ်လေးကိုပါဇက်ကယူနိုင်တဲ့အနေထားပေါ့နော်ဒွန်းဂျန်ချက်ဂျန်ဒွန်းဂျန်ချက်ဂျန်အဲအခုကျွန်တော်ရွတ်ပြတဲ့အတိုင်းယူနိုင်တဲ့အထိနားထဲဆွဲအောင်နားထောင်ပြီးမှလေ့ကျင့်စေချင်ပါတယ်အခုဒီလက်ခတ်လေးကိုအသေးစိတ်ရှင်းပြပါမယ်။နားရည်မဝသေးဘဲနဲ့ဒီအဆင့်ကိုမလာပါနဲ့အောင်။အခုအရင်ဆုံး 1 2 3 4 ယူပြီးတီးပြမယ်။ 1 2 3 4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 ဒီက1 2 3 4ယူပြီးတော့နည်းနည်းလေးတီးပြမယ်1 2 3 4 1 2 3 4 1 2 3 4 1 2 3 4 1 2 3 4ဒီတစ်ခါ down up လေးတွေယူပြီးတီးပြမယ် 1 2 3 4 down up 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 okay ဒီတစ်ခါ down up လေးတွေယူပြီးတော့နည်းနည်းလေးပြန်ပြီးပြမယ် 1 2 3 4Down and down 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 ဒီတစ်ခါတပါးပြန်တီးပြမယ်အဲ့တပါးထဲမှာ down up လေးတွေဘယ်လိုပါဝင်နေလဲဆိုတာကိုအသေးစိတ်ရှင်းပြမယ် 1 2 3 4Down and down and down and down and ဒါဆိုမိတ်ဆွေတို့မြင်သွားပြီ Down up down up down up down up เนาะ Down up လေးအတွဲလေးတွဲ Down up down up down up down up Okay အဲ့ဒီထဲမှာ Down up လေးတွေကိုဘယ်လိုတီးရမလဲဆိုတော့ကိုထပ်ပြီးရှင်းမယ်ပထမအဦးဆုံးDown up. Down ကကြတော့6ကြိုးကနေ4ကြိုးလောက်ထိကိုအပေါ်ပိုင်းဦးစားပေးတဲ့ Down. ပြီးရင်7ကြိုးကနေ4ကြိုးလောက်ထိကိုပြန်ပြင့်ပြီးတော့တီးတဲ့ up. ဒါပထမအတွဲ
ဒုတိယအတွဲမှာလည်းဒေါင်းအပ်ပဲဒါပေမဲ့နည်းနည်းထူကြတယ်အဲ့လိုမဟုတ်တော့ဘူးဒုတိယအတွဲမှာတီးရတဲ့ဒေါင်းကြောင့်အတန်ထွက်လို့မရပါဘူးเนาะကော့ကန်ထားတယ်အဲ့ဒီကော့ကိုမဖိထားပါနဲ့ဖိထားရင်အတန်ထွက်တယ်ဖွာထားရင်အတန်မထွက်ဘူးเนาะအဲ့ဒီအတန်ကိုလိုချင်တာဒါကဒုတိယအတွဲမှာတီးရမယ်ဒေါင်းเนาะအဲ့လိုပဲ6ဂျိုးလောက်ကနေ4ဂျိုးလောက်ထိအပေါ်ပိုင်းဦးစားပေးတဲ့ဒေါင်းဒါပေမဲ့အတန်မထွက်ဘူးကော့ကိုကင်ထားတယ်မဖိထားဘူးဖွာထားတယ်ဘီအပ်အပ်ကြတော့ကော့ပြန်ကင်လိုက်ပါတေဂျိုးကနေ4ဂျိုးထိကိုပြန်ပြီးအတန်ထွက်ရတဲ့အပ်ဖြစ်ပါတယ်เนาะဒါကဒုတိယအတွဲမှာပါတဲ့ဒေါင်းအပ်အဲ့ဒါလေးနော်ပြန်ကြည့်ပြမယ်ပထမဒေါင်းအပ်ပထမတွဲကဒေါင်းအပ်ဒုတိယတွဲကဒေါင်းအပ်โอเคတတိယတွဲမှာပါတယ်ဒေါင်းအပ်ပထမတွဲမှာဒီတဲ့ဒေါင်းအပ်နဲ့အတူတူပါပဲဒေါင်းစတော့က6ဂျိုးလောက်ကနေ4ဂျိုးလောက်ထိကိုအပေါ်ပိုင်းဦးစားပေးတယ်ဒေါင်းရဲ့7ဂျိုးကနေ4ဂျိုးထိကိုပြန်ပင့်တည်တယ်ပထမအတွဲဒုတိယအတွဲတတိယအတွဲတွဲတိပြမယ်စရုဋ္ဌအတွဲဒုတိယအတွဲနဲ့တူပါတယ်စရုဋ္ဌအတွဲမှာတီးရတဲ့ဒေါင်းစတော့ကအတန်ထွက်လို့မရဘူးအပ်စတော့ကအတန်ထွက်လို့ရတယ်အဲ့တော့ဒုတိယအတွဲလို့ပါပဲဒေါင်းစတော့ကို6ဂျိုးကနေ4ဂျိုးလောက်ထိကိုတီးတဲ့ဒေါင်းရဲ့ပြီးတော့7ဂျိုးကနေ4ဂျိုးကိုပြန်ပြင်းပြီးတော့တီးရအပ်အတ်ကတော့အတန်ထွက်ရမယ်နော်အဲ့တော့ပထမတွဲနဲ့တတိယတွဲနဲ့တူတယ်ဒုတိယတွဲနဲ့စရုပ်ထတွဲနဲ့တူတယ်ဒါပါပဲနော်အဲ့တော့အဲ့လေးခုလုံးပေါင်းတိမယ်ဆိုရင်ဒါပါပဲနော်ပြီးတော့တခါတည်းဖူဘာဟက်ဘာကိုတခါတည်းရှင်းပြပါမယ်ကျွန်တော်တို့အခုကျွန်တော်ဂီတာတီးတဲ့အခါမှာ1 2 3 4အများတန်း၄ချိန်၄ချိန်ယူပြီးတီးပါတယ်အဲ့လိုတီးရတဲ့အကြောင်းရင်းက4 4 time ဖြစ်လို့ဖြစ်ပါတယ်4 4 time ဆိုရင်တပားမှာ1 2 3 4အများတန်းယူရပါတယ်အဲ့လို1 2 3 4ယူပြီးတီးတဲ့အခါမှာကော့ကတစ်ခုတည်းဆိုရင်အဲ့ဒါကိုဘားပြေးလို့ခေါ်ပါတယ်အခုတီးပြမယ်1 2 3 4 1 2 3 4နော်ကော့ကတစ်ခုတည်း1 2 3 4တစ်ခုလုံးကိုကော့တစ်ခုတည်းတီးထားတယ် half bar ဆိုရင်တော့1 2မှာကော့တစ်ခု3 4မှာကော့တစ်ခုဖြစ်သွားပါပြီကျွန်တော်တီးပြမယ် 1 2 3 4 1 2 3 4အဲ့ဒါ half bar ဖြစ်ပါတယ်ဘာပြေက1 2 3 4အကုန်လုံးကိုကော့တစ်ခုတည်းသုံးထားတယ်half bar က1 2မှာ chord ခု3 4မှာ chord ခုတီးရပါတယ်အဲ့ဒါကို half bar လို့ခေါ်ပါတယ်အခုမိတ်ဆွေတို့မြင်နေရတဲ့ဘားလေးပါ CO 0ကတ်တဲ့အောက်ကမြင်းထားတယ်နောက်နားမှာ0တွေကြီးပဲ तू ကအဲ့ CO တီးတီးပြီးချင်းအတန်တက်ရမှာအဲ့တော့4 4 time ဖြစ်တဲ့အတွက်တဘာမှာ1 2 3 4 4ချင်းရည်တွက်တယ်1နေရာမှာ CO တီးတီးပြီးချင်းအတန်တက်ပြီး2 3 4 ठी အတန်တက်ထားမှာဖြစ်ပါတယ်ဘာသမားထွက်လို့မရအောင်တီးပြမယ် 1 2 3 4 1 2 3 4ဒါပဲအခုမိတ်ဆွေတို့ကိုသချင်းနှုတ်စာပြေပေါ်ကရဘီသင်္ကေတအကြောင်းရှင်းပြပါမယ်ရဘီသင်္ကေတဆိုတာမမဲအဆက်လေး20နဲ့เนาะရဘီသင်္ကေတပြထားပါတယ်နှုတ်စာပြေလေးကိုကြည့်လိုက်ပါเนาะနှုတ်စာပြေကိုအောက်ဆုံးကိုကြည့်လိုက်အောက်ဆုံးရဲ့ first အစမှာမမဲအဆက်လေး20တွေ့ရမယ်အဲ့ဒါဒီရဘီပါအဆုံးမှာလည်းရဘီအဆက်လေး20တွေ့ပါတယ်rabib အဲ့ဒါအဲ့မမဲဆက်လေး20က rabib ပါပြောချင်တာကအဲ့ဒီမမဲဆက်လေး20အစနဲ့မမဲအဆက်လေး20အစုံ rabib အစနဲ့ rabib အစုံဂျားထဲမှာရှိသမျှဘားတွေကိုနှစ်ခေါက်တီးရမယ်လို့ပြောချင်းဖြစ်ပါတယ်အဲ့ဒါပါပဲအခုမိတ်ဆွေတို့ကိုသချင်းနှုတ်စာပြေပေါ်က sin သင်္ကေတကိုရာသင်္ကေတအကြောင်းရှင်းပြခြင်းပါတယ် sin ဆိုတာ s ပုံစံမြင်းဆောင်လေးနဲ့ကိုရာကအဝိုင်းလေးနှုတ်စာပြေလေးကိုကြည့်လိုက်ပါအရင်ဆုံး intro အပိုက် intro အပိုက်ပြီးသွားရင် verse အပိုက်တွေ့မှာဖြစ်ပါတယ်အဲ့ဒီ verse ရဲ့ဘေးမှာsin သင်္ကေတကိုစတွေ့ရမှာဖြစ်ပါတယ်မှတ်ထားပါအသုံးမပြုသေးဘူးဆင်းလာမယ် chorus ရဲ့အစုံလေးနားမှာကိုရာတွေ့ပြီးအသုံးမပြုသေးဘူးဆက်ဆင်းလာမယ်နောက်တစ်ခါအ
အဲ့ဒီ chorus အောက်ကနောက် chorus နောက်တစ်ချောင်းရဲ့အဆုံးနာမှာ sign တွေ့ပြီအဲ့ sign တွေ့ပြီဆိုတော့မှအပေါ် sign ကိုပြန်တက်ပြီးအဲ့နေရာပြန်တီးလာမှာဖြစ်ပါတယ်ပြန်တီးလာပါတီးလာပြီးဒုတိယတစ်ခေါက်ကိုတာကိုတွေ့ပြီဆိုတော့မှအောက်ကိုတာကိုခုံဆင်းမီတီးရမှာဖြစ်ပါတယ်သူကတော့ဒီ sign ဆိုတာကပြန်ခုံတက်တယ်ကိုတာကပြန်ခုံဆင်းတယ်เนาะအခုကျွန်တော်ပြောသွားတာကိုလည်းသဘောမပေါက်ဘူးဆိုရင်တချင်းလုံးဆိုင်ရိုလေးကိုကန်ပြီးတော့တချင်းဖွင့်ပြီးလိုက်တိုက်ကြည့်ပါအခောက်ရည်ကိုအခောက်ရည်နဲ့တက်ကြည့်လိုက်ရင်အဲ့ဒါကိုပို့ပြီးတော့ထင်ထင်ရှားရှားတွေ့ရမှာဖြစ်ပါတယ်เนาะဒါပါပဲအခုလောက်ဆိုရင်အားလုံးသဘောပေါက်မယ်ထင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအစာအဆုံးကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်လဲပဲဂီတာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုဆက်ပြီးတော့တင်သွားမှာပါအဲ့ဒါကြောင့် like လုပ်ဖို့ရယ် subscribe လုပ်ဖို့ရယ်ဘေးကခေါင်းလောင်းလေးကိုနှိပ်ဖို့ရယ်ဘော်ဒါတွေအတွက် share ပေးဖို့မမေ့ပါနဲ့